တော့ရန်ကြီးတော့ crazy ဖြစ်ဒါပေမဲ့ကျွန်တော် SUV တိုက်လေးပို့သဘောကြပါဒီမှာရှိရဆိုတော့လေအလူမလေးကျွန်တော်ပို့ပြီးလို့ရှင်ပါအမြင့်ကားလေးပေါ့နော်ဘာလို့ဆိုကျွန်တော်ဆိုအခုဆလွန်တိုက်လေးစီးနေတော့နည်းနည်းနေဘက်ဒီဘက်တော့တိတ်အဆင်ပြေနေတော့တာဆိုတော့ SUV တိုက်ဆိုတော့တော့လာတယ်နည်းနည်းအဆင်ပြေမင်္ဂလာပါဆိုဒီကားရှိုးရောဒီအကိုရီမနေရာတော့ရှင်နေရလည်းသိရပါဘောနော်မားနေရဆိုလူငယ်တစ်နှစ်ခွဲတစ်နှစ်လောက်တည်းအပူကြီးရှင်နေပြနော်ဒါပဲဖြစ်ဖြစ်ဘူရူမာတော့ဒီနေ့ပွဲလာဖို့ဖိတ်တာဘောနော်ဒီလာခဲ့ပါဒီနေ့သူတို့ဝန်ဆောင်နေပါတော့အားလုံးချီးမြှင့်ပါဆိုလို့လာခဲ့တာပါလို့ကိုယ်တိုင်မတွေ့ရလဲကြာပြီဘောနော်အားကြောင့်မလို့ပွဲလေးတော့ချီးမြှင့်နေဖြစ်ပါတယ်အကုန်နေရတော့ခင်တာတော်တော်ကြာပြီဟုတ်ပါဘူးနောက်ပြီးတော့အမေဟုတ်အမနာမည်ရမင်းပါဟုတ်ဟုတ်ဒီအကုန်နေရအခုစီကဘာဝယ်ဖို့လားတခါတခါဆုံးပြီးတော့အဲ့ဒါနဲ့စခင်တာပေါ့ချမ်းမှတ်ကတော့82သာသနာရေးတာလဲဗဟန်းပေါ့ဗဟန်းမှာဖွင့်ထားပါဟုတ်မြင်ကားတွေဆိုအပေးမယ်တဲ့အပေးမယ်ပေါ့မောင်းနေပြောတာကျွန်တော် SUV တိုက်လေးပို့သဘောကျမတို့စီမှာလည်းအဲ့လိုမျိုးလေးများတယ်ဆိုတော့ SUV တိုက်လေးပို့သဘောကျပါအကူနဲ့တော့ကားအပြားလေးနဲ့သူလိုက်တာဟာအဲ့တော့ရန်ကြီးရော crazy ဖြစ်ဒါပေမဲ့ကျွန်တော် SUV တိုက်လေးပို့သဘောကျပါဒီမှာရှိရဆိုတော့လေအလူမလေးကျွန်တော်ပို့ပြီးလို့ရှင်ပါအမြင့်ကားလေးပေါ့နော်ဘာလို့ဆိုကျွန်တော်ဆိုအခုဆလွန်တိုက်လေးစီးနေတော့နည်းနည်းနေဘက်ဒီဘက်တော့တိတ်အဆင်ပြေနေတော့တာဆိုတော့ SUV တိုက်ဆိုတော့တော့လာနည်းနည်းအဆင်ပြေကားစီးရတယ်မင်းငွေချင်တော့မတော့ကားစီးရလည်းရန်ကြီးဥစားဖြစ်နေဟုတ်တယ်အဲ့လိုမျိုးဖြစ်နေဘာဖွင့်ကျင်နေတော့အမအရင်တော့ဘာဖွင့်ကျင်တာဘာဖွင့်ကျင်တော့အမကကျွန်တော်နဲ့ချိတ်ပြီးတော့အဲ့မှာအခုတော့မှသူကတိတ်မမှတ်မိဘူးဘာလို့ဆိုတော့အဲ့တော့ကျွန်တော်စပင်းအရှင်နဲ့ဟုတ်တယ်ဝါလဲဝါဒီဝါလဲဝါအခုကတော့ပိန်မျိုးစားဖြစ်တော့အမကအခုမှ surprise တယ်သူကတာမမှတ်မိချင်အဲ့လိုဖြစ်ကျွန်တော်ဘာပိတ်လိုက်တာကြာပြီအမကလည်းမကြောက်ဘူးလေကျွန်တော်တော့အမကတော့ sorry လည်းလုပ်တယ်ဆိုတော့နော်ဒီနေ့မှသူကတကယ် show room လို့ပုံစံမျိုးလေးဖွင့်ချလိုက်တော့အများကြီးကောင်းပါတယ်ပြီးတော့ဖွင့်တဲ့လူတွေကတော့လည်းလူငယ်တွေပဲဆိုတော့လေအားလေအားပေးတယ်ပြီးတော့ဒီရွယ်နဲ့အားလုံးကလုံနိုင်တယ်ဆိုတော့ခုံလဲကုန်ယူပါတယ်ကျွန်တော်ကိုမရည်ဒီထက်လည်းပို့ပြီးရောင်းကောင်းပါသေးစမကောင်တောင်းပေးပါတယ်လူမျိုးစားပိတ်တွေလဲဆိုတော့စားပိတ်တွေကတော့စားပိတ်တွေကတော့ကျွန်တော်ဒီဘက်မှာတော့ပေးထားတော့ဟောဟိုကျွန်တော်ရေးကြစနစ်တွေနောက်ပြီးဘန်တူးလုံးနေတဲ့စနစ်တွေအဲ့ဒီရဲ့ဘော်ဒလုံးနေတဲ့ဟိုဘန်နေနဲ့ချိတ်ပြီးတော့လုပ်ပေးထားတယ်နောက်တစ်ခုကကျွန်တော်တို့အပြင်ပေါက်ဈေးထဲပေါ့နော်ကျွန်တော်လက်ရှိပေါက်ဈေးထဲကိုကျွန်တော်ဈေးလျှောက်ပြီးတော့ရောင်းပေးလို့ရမယ်နောက်တစ်ခုကတော့ကျွန်တော်တို့ကဒီဂျပန် used car ပေါ့နော်ဂျပန် used car ကိုကျွန်တော်အင်ဂျင်ဂီယာဘောက်အောက်ပိုင်းကိုတလဟွာဂရန်နီပေါ့နော်အဲ့ဒီအနေထားမျိုးနဲ့အမကန်နဲ့အဲ့လိုမျိုးလည်းလုပ်ပေးထားတယ်။တောင်းတရဖြစ်ခဲ့ရင်လည်းကျမတို့ဘက်ကတောင်းဝင်ယူပြီးတော့အဲ့တော့လည်းဟုတ်လားတောင်းဝင်ခံမှုတောင်းအပြည့်ပေါ့နော်ကျွန်တော်အဲ့လိုမျိုးလုပ်ပေးထားပါတယ်။မျိုးစားမျိုးစုံပေါ့ညီမဟိုဟာပေါ့တိန်း300တပတ်လေးကနေတိန်း2000ပတ်ချလဲထေကားမျိုးစုံပေါ့မျိုးစုံမှာပဲကျွန်တော်ဒီဘက်မှာ model စပေါ့2000 1000 2 3 4ပေါ့တောင်းရင်သူကနေပြီးဟို2020 ठी ဟိုအကောဂျပန် used car ရောပေါ့ကားတော့ vehicle သဘောမျိုးပဲเนาะသွားလာတာအဆင်ပြေတယ်ဆင်ပြေတော့ကျွန်တော်ဆိုကားမရှိတော့အဲ့လိုမျိုးပွဲတွေပါလေသွားဆိုဒါမြန်မာတွေတော့မပြိုင်ခင်တော့ဘူးအဲ့လိုမရှိလို့တက်စီနဲ့သွားပြီးခတားကြီးထမ်းပြီးသွားတဲ့အချိန်ကြီးလည်းရှိကြပါဘူးเนาะသွားတော့အဲ့လိုမျိုးခါကြရဟိုလမ်းသမားတွေပါထွက်တာပြောလို့နည်းနည်းလေးခုထွက်ဟိုနည်းနည်းလေးမှုအောက်တာပေါ့เนาะအဲ့လိုမျိုးလည်းရှိကြပါဘူးဆိုကားဆိုတော့လေဟိုလူတွေအတွက်အရန်လိုအပ်တဲ့ပစ္စည်းတစ်ခုဆိုတော့သွားရေးလာရေးအတွက်အရန်လိုအပ်ပါဟိုဒီကြတော့အခုခေတ်ကနဲ့ဆိုဝယ်ဖို့လည်းတော်တော်လေးလူတွေမှာအရန်အချက်တည်းဖြစ်တာပေါ့နော်။ဟာရေးပြအဲ့လိုမျိုးအမားတို့ကိုယ်တို့ပြောတဲ့အဲ့လိုမျိုးဟိုအရေးချစနစ်ဖြစ်ဖြစ်အဲ့လိုဘန်နဲ့အဲ့လိုမျိုးပြေပို့လို့အများကြီးကောင်းပါလေ။အဲ့လိုမျိုးရေးချတော့ဝယ်ဖို့ဒါပေမဲ့ဟိုတချို့လူရင်းသီးရဲ့ရင်းသီးပြီးလုံးမဲ့လူတွေတော့ကြတော့ပို့ပြီးအဆင်ပြေပြီ။ရင်းသီးကအဲ့လိုမျိုးတို့ပေးမဲ့လေးတခုနဲ့တော့တော့တို့လည်းဂျာကလာမှာအဆင်ပြေတဲ့ပုံဖြစ်သွားတာ။အဲ့လိုမျိုးလေးကပို့ပြီးကောင်းပါတော့ဒါကြောင်ကြောင်တော့မတူပါတော့အလုံးကြီးချိန်နေတဲ့လူတော်ချေပေါ့နော်တောင်ပေးမန့်နဲ့ကြတော့လေပေးမန့်တမျိုးနဲ့တို့ရောသူတက်နိုင်တော့လေကိုပေးချေရအဲ့လိုမျိုးကြောင်နဲ့ကြောင်လူမျိုးစားချင်းတော့မတူပေါ့နော်ဝဲလူပေါ်ပဲအမှုတရားပေါ့ဘယ်တော့ဆက်ဆိုအမဟိုအဲ့တော့မဟုတ်ဘာကိုဖုံးဆက်တယ်ဘာကိုဖုံးဆက်တော့ဝဲချင်တယ်ကျွန်တော်လည်းဘာကိုအယောင်းတင်တာပေါ့နော်ကိုကမခွင့်တော့ဆိုအယောင်းတင်တာအမဘာဝဲမလို့ဝဲတော့အဲ့လိုမျိုးနေရအခက်ခဲအကြောင်းလဲပါနော်နေရအခက်ခဲအကြောင်းနဲ့ဥစ္စာဖြစ်သွားအဲ့ဒါနဲ့အမနဲ့ဆုံပြတ်တာဆုံပြတ်အဲ့ဒါစတိပြီအဲ့ဒါစတိရောဒီနေ့အဲ့လိုမျိုးသူမိုးလို့လည်းကြောအမမလည်းမသိဘူးအဲ့ဒါမဟာဟင်းနေဖြစ်ကုန်တာတွေ့ပါဘူးအဲ့လိုဖြစ်သွားမင်းကလေးအကြိုက်ပေါ့နော်ဟို fashion sign ပါအဲဖွင့်ချင်တာဖွင့်ဖို့လည်းစိတ်ကူးရှိရဲ့အိမ်အောင်ကြတာ session နဲ့20လောက်ခရေရတော့ပထမတော့ရှင်းနေလို့တယ်ရှင်းနေလို့ပြီးအဲရှင်းနေနဲ့တွဲဖက်ပြီးတော့စီးပွားရေးလေးတွေပေါ့နော်အရင်ပြင်ဦးတွေမှနေရပါဟုတ်ဒီကိုပြောင်းလာပြီးတော့ကားလေးကိုတိုင်းကလည်းကားကိုစိတ်ဝင်စားတယ်အဲကားကြီးကိုလည်းလဲစီးရအကြိုက်တယ်အဲအဲ့လိုမျိုးနဲ့ပထမတစ်စီးစားနှစ်စီးစားပေါ့နောက်တော့ညံ့ပြီးဒီအကုန်နဲ့အတူတူတွဲဖြစ်သွားတယ်တွဲဖြစ်ပြီးတော့အလုံးလုံးဖြစ်သွားတာဟုတ်ဝယ်သူအစီအမံအောင်ပေါ့ကျွန်တော်တို့ဥမာ customer တယောက်ကဥမာတောင်းကြော်တန်ကားကိုဥမာ payment လဲနေအောင်တိုးလဲနေအောင်အဲ့ဒီအဲ့ဒီပါကျွန်တော်လုပ်ပေးထားတယ်
တော့ရှိတယ်ကျွန်တော်မှနှစ်ခုလောက်တော့ရှိသေးတယ်ပေါ့နော်ဒါကလည်းအရင်အကောင့်တွေပေါ်သေးလို့ကျွန်တော်အများကြီးသိပြောဖို့မရသေးဘူးနော်ခုတော့ကျွန်တော်အဆိုဘက်ပဲတော့လည်းပါတယ်တချင်းလေးလည်းပြန်လို့ဖြစ်နေအဲ့လူပညာလုပ်လေးပဲရှိဘူးကျွန်တော် business ကြီးကတော့ကျွန်တော် account တွေပုံနေတော့ပေါ့နော် account တွေမပေါ်သေးဘူးပေါ်သေးလို့ပြောရမှာပေါ့နော်ဖြစ်လာရင်တော့ပြောပါမယ်လို့ပြောတယ် customer service ပေါ့အဓိကဘာလို့ပါလို့ကြောက် customer service ကအဓိကအဲ့ဒါလေးနိုင်တယ်သူတို့ဝက်ဈေးတွေကိုလိုက်ကြည့်မယ်ပြီးကြတော့ကိုယ်ပါလဲဟိုလို့ဆိုပဲဖြစ်မဲ့ဥစ္စာလေးနဲ့အကုန်လုံးပေးနိုင်မယ်ဆိုတော့အားလုံးတော့ fair ဖြစ်မှာပေါ့။အဲအကုန်လုံးဒါတွေက entertainment နဲ့လည်းဆိုင်ပါတော့နော်။ဟိုကျွန်တော်ဆိုင်လေးဆိုရင်ဟိုကိုကဟိုလှုပ်ချင်တာကတော့ဒီတက်ပုံပြီးလှုပ်ချင်ဒါပေမဲ့လှုပ်လို့ရတဲ့အခွင့်အရေးနည်းနည်းလေးဖြစ်သွားဆိုတော့အဲ့လိုမျိုးလေးဖြစ်သွားတော့ပေါ့နော်။ပြီးကြတော့ကိုနည်းနည်းလေးဟိုစုံနေရလဲပေါ့နည်းနည်းလေးသိပြီး manage ရှိပြီးမလုပ်နိုင်တာခဲ့လေ။သိပြီးမစီမံတာအဲ့ကြောင့်လည်းနည်းနည်းလေးပြန်စုံနေရအောင်ဆိုတော့ဟိုကိုရန်လည်းပြီးကြတော့ဆိုင်အဓိကကျင်းသွားလဲပေါ့။ဒီကဆိုင်နဲ့ကျင်းတော့ဟိုလေနည်းနည်းလေးအလုပ်ဖြစ်သွားတဲ့သူတို့ပိတ်လိုက်တဲ့သူတို့ဖြစ်သွားဆိုင်ကတော့ပုံမှန်ရောင်းကောင်းပါတယ်ရောင်းကောင်းတယ်ဆက်ဖွင့်လို့ရတယ်ဒါပေမဲ့ကျွန်တော်ကလည်းနည်းနည်းအဆိုးဘက်ပဲပြန်သွားရမယ်ဆိုပြီးတော့လည်းအဓိကတော့customer တွေကြောင့်ပဲကတော့ရက်တည်လို့ရတာအဓိကတော့ဒီကျွန်တော်ဘက်ကတော့အကောင်းဆုံးဖြစ်အောင်တော့ customer တယောက်ကိုဘယ်လိုမှာသူတို့လိုချင်တဲ့ပုံစံမျိုးနဲ့မာကတ်သူတို့လိုချင်တဲ့ပုံစံမျိုးဥမာပါကျွန်တော်လိုချင်တဲ့ပုံစံမျိုးမသွားဘဲနဲ့သူတို့လိုချင်တဲ့ပုံစံမျိုးပဲကျွန်တော်လိုက်ရောပြီးလုပ်ပေးရမှာအဲအဲ့ပုံစံတိုင်းပဲကျွန်တော်ကသွားမှာဒီကတော့စိတ်ပိုလွတ်လပ်တာပေါ့အဲအဲ့လိုမျိုးလေးစိတ်လွတ်လပ်လလအလုပ်လုပ်ရရှင်းနေကြအောင်ဆိုအားကြီးအားကြီးရောအဲအဲ့လိုမျိုးပေါ့နော်စိတ်ဖြည့်ဆည်းမှုရှိရောရှိပါတယ်မရှိဘူးတော့မဟုတ်ဒါပေမဲ့ကိုအဆင်ပြေတဲ့ချိန်လေးလည်းလုပ်လို့ရတယ်အဲတွဲလုပ်တယ်ဆိုတော့ဒီဒီအကိုရင်းနဲ့လည်းအဆင်ပြေပြီးတော့ဟိုအဆင်ပြေသူတို့နဲ့လည်းအဆင်ပြေလုပ်လို့ရတာပေါ့ရှင်းနေကြတော့ကိုကိုတိုင်းလုံးမအဆင်ပြေမှာလေအားကြောင့်ဟုတ်ကဲ့ပါကျွန်တော်ကိုရီမာတွေဒီကိုဝမ်လေးဒီချက်မကပို့ပြီးအောင်ရင်ပါစေဒီနေ့လည်းရောင်းထွက်သွားတဲ့ကားကြီးတွေ့ရောပတ်စံအထုတ်လိုက်ကြည့်တော့အဖြစ်ဝမ်းတာပါတယ်လို့အောင်မြင်တာကုံနဲ့ကုံယူတယ်လူငယ်လေးဖြစ်တဲ့အတွက်ကြောင့်မလို့ပို့ပြီးအားပေးပါတော့အဖြစ်ဟိုကျွန်တော်လည်းအကောင်းဆုံးစူးစမ်းနေတယ်ဒီလိုဆိုတော့ဒီလိုမျိုးကိုကိုရီမာတွေကကျွန်တော်တို့လည်းဆန်နူနာပါတော့သူလည်းသူလုတ်ပြရဆိုလည်းကျွန်တော်တို့လည်းအတူတူကြာအများကြီးရှိပါတယ်လို့ဆက်ပြီးလည်းစူးစမ်းပါလို့ဒီထက်လည်းပို့ပြီးအောင်မြင်ကြည့်ကြတဲ့ဆိုင်တွေလည်းအများကြီးဖွင့်ပါလို့ပြောချင်ပါတယ်ဒီထက်လည်းပို့အောင်မြင်ပါလို့ဆုမကောင်းတောင်းပါတယ်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်